အားလုံးမင်္ဂလာပါဒီနေ့အကူကလိပ်ပြပုံအင်းပုံပတ်တန်လေးကိုပြောပြတော့မှာဖြစ်တယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်အကူကပခုံးထောက်ပါတဲ့ပေါ့နော်အခြေခံပတ်တန်ကိုသုံးထားမှာဖြစ်တဲ့ကြောင့်မလို့အကူကပခုံးထောက်ကိုထပ်လိုက်မယ်တကယ်လို့အကူကပခုံးထောက်မပါဘူးပေါ့နော်ရိုးရိုးလက်မသမိုင်းဆိုလို့ရှိရင်ဒီလိုမျိုးဘေးထောက်ပဲပါတယ်ဂျပန်စင်တီဆိုလည်းဘေးထောက်ပါတယ်ဆိုလို့ရှိရင်အဲ့ဒီတောက်တစ်ချောင်းကိုထပ်လိုက်ရုံပဲနော်အခုဒီမှာအကူကကျတော့ပခုံးထောက်ပါတဲ့အတွက်ကြောင့်မလို့ပခုံးထောက်ကိုပဲထပ်ပေးလိုက်မယ်နော်ပြီးရင်အကိုတွေလေဘင်းကိုကက်ကက်ချက်ချက်လေးဖြစ်အောင်လို့တောက်တစ်ချောင်းထိုးပေးရမယ်တောက်ထိုးတဲ့အခါမှာအကိုတွေဒီမှာနှုတ်ထိတ်မြင်းနဲ့เนาะလေဘင်းမြင်းကိုလမ်းပြီးတော့မှဆက်လိုက်မယ်ပြီးရင်ဒီနေရာကနေပြီးမှအတွင်းထဲကိုဘယ်လောက်ဝင်မလို့ဆိုလို့ရှိရင်2 cm ဝင်မယ်เนาะ2 cm လက်မလက်မိုက်ဆိုလို့ရှိရင်အကိုတွေ6စိတ်လောက်ဝင်ပြီးတော့မှလေဘင်းတောက်တစ်ချောင်းထိုးပေးရမယ်เนาะဒါတော့လေဘင်းပြည့်တဲ့အင်ကြီးဆိုလို့ရှိရင်လေဘင်းလေးကိုမဟာဘင်းနဲ့ပေါ့နော်ချက်ချက်ကက်ဖြစ်အောင်လို့ထိုးပေးထားတာရပြီနော်ထောက်ကတော့ထိုးစရာအများကြီးမပါဘူးဒါပဲပြီးသွားပြီအဲ့ဒါဆိုပြီးလို့ရှိရင်အကိုတွေလေဘင်းမောက်ဖောက်မယ်နော်လေဘင်းမောက်ဖောက်တာကိုကပခုံးကနေပြီးတော့မှလာမယ်ဆိုလို့ရှိရင်ရတယ်တကယ်လို့ပခုံးကနေလာတာမျိုးမကြိုက်ဘူးဆိုလို့ရှိရင်လေဘင်းသားလေးကကတ်လာမယ်ဆိုလို့ရှိရင်လည်းရတယ်တကယ်လို့လေဘင်းသားအရင်မကတ်ချင်ဘူးဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ပခုံးတောက်ကဒီပခုံးတံမိုးရဲ့တဝက်မှာရှိတာပေါ့နော်အဲ့လိုမလာချင်ဆိုလို့ရှိရင်ဒီပခုံးတံမိုးတဝက်ရဲ့ဒီနှစ်ခုကိုပြန်ပြီးမှတဝက်ဝက်လိုက်ပေါ့နော်အဲ့နာလောက်ကနေပြီးတော့မှကိုယ်ဆွဲမယ်ဆိုလို့ရှိရင်ရတယ်နော်ဒါမှမဟုတ်ရှင်ဒီမူရင်းလေဘင်းရဲ့ဘေးကိုတစ်လက်မလောက်ဆင်းလိုက်တယ်ဆိုလို့ရှိရင်ရတယ်နော်ကိုယ်ဆင်းပြီးတယ်လို့ချပေးအဲ့ဒါတော့နော်ပြဿနာမရှိဘူးပြီးရင်အရှိမှကျတော့အကိုတွေနော်ရင်ကျယ်မြင်းရှိတယ်ရင်ကျယ်မြင်းနေရာလောက်ကနေပြီးတော့မှဒီအခုံးလေးကိုဟိုက်ပေးမယ်နော်ကွေးကွေးလေးပဲအဲ့ဒါတော့ကိုဝေရဲဆိုလို့ရှိရင်ရင်ကျယ်မြင်းရဲ့အောက်ကိုရောက်လို့ရှိရင်တော့နည်းနည်းလေးပိုပြီးဟိုက်တယ်ပေါ့နော်ကိုအရန်မဝေရဘူးဆိုလို့ရှိရင်အခုံးကိုဒီအပေါ်ကနေလာပြီးတော့မှရင်ကျယ်မြင်းလောက်ကိုပဲအောက်ကိုရင်ကျယ်မြင်းမှာပဲအချုံလေးကိုဟိုက်ပေးနော်ဒီလိုကိုဝေရဲတယ်ဆိုလို့ရှိရင်ရင်ကျယ်မြင်းအောက်ကိုချမယ်ဆိုလို့ရှိရင်လည်းရှာတယ်နော်အဲ့ဒါဆိုလို့ရှိရင်ရှီချမ်းပတ်တန်ကတော့ဒီပုံစံတိုင်းလေးပဲပြီးရင်လိပ်ပြလေးလောက်တာကိုဘယ်လိုလုပ်လဲဆိုတာကိုပြောပြပေးမယ်နော်အင်းပတ်တန်ကတော့ဒီတိုင်းပဲเนาะဘာမှမပြောင်းလဲဘူးကိုရဆိုလို့ရှိရင်အဲ့လိုရှိရင်ဒီကောင်က F1 ဖြစ်မယ်เนาะအခုဒီမှာခလေကောင်ကနေပြီးတော့မှเนาะဒီနေရာတစ်ခု F1 ဒီဘက်ကကျတော့ F2 ဖြစ်မယ်เนาะဒီကနေပြီးမှဒီလိုမျိုးဖြစ်လာခဲ့မယ်အဲ့ခါမှာလိပ်ပြပုံလေးကိုတော့ကိုတစ်ချက်ပြောပြပေးမယ်เนาะလိပ်ပြပုံလေးကသူကလေအခုဒီနေရာမှာပဲရှိတာเนาะအဲ့ဟာကိုလိုချင်တဲ့ပုံစံတိုင်းပဲလိပ်ပြပုံလေးကို white ပြီးလို့ရတယ်ဘယ်လောက်ရတော့မရှိဘူးเนาะကို parent curve နဲ့လှလေးကိုလှမယ်ထင်တယ်လို့လေးဝိုင်းလိုက်ရတယ်နော်ပြပြလေးပဲဖြစ်ဖြစ်နော်အဲ့ဒီလိုမျိုးလေးဝိုင်းလိုက်မယ်ဝိုင်းပြီးသားပြီဆိုလို့ရှိရင်အဲ့ခါကျတော့မှပတ်တန်ကိုဖြတ်ပြလိုက်တော့မယ်နော်ဒီမှာလို့ရှိရင်ပတ်တန်ကိုဒီဘက်ကဥစ္စာကိုဒီမှာဖြတ်လိုက်တယ်မယ်နော်သူတို့နှစ်ခုစုံမကလေးကိုဒီနာမှာမှတ်ထားကြမယ်နော်ထားရဒီကောင်ကိုဖြတ်လိုက်ဒီလေးပြပုံလေးယူဖို့အတွက်ကိုကျတော့ဒီလိုမျိုးထပ်လိုက်မယ်ထပ်ပြီးတော့မှနောက်ထပ်နော်အခုဒီအဖက်ကလေးကိုပြန်ပြီးတော့မှ copy ယူပေးရမယ်နော်ပတ်တန်မှာနောက်တစ်ခုအဲ့တော့လိမ်စုလေးနဲ့လိမ်ပြီးတော့မှ copy ယူလိုက်မယ်နော်ခု
ခုတတိထားမှာကိုကြီးခုသူ့ပုံမှာဆိုလို့ရှိရင်သူကဒီပုံမှာကွက်စာလေးပါတယ်နော်အဲကြောင့်ကိုကြီးခုဒီမှာဒီအလဲကောင်မြင်းထီပဲနော်အဲ့လောက်ထီပဲနော်ဒီလိုမျိုးပဲယူပြီးမယ်ဒီနောက်ကိုနည်းနည်းလေးစုပ်ချင်ဆိုရင်တစ်စိမ့်လောက်စုပ်ကလေးရတယ်နော်မစုပ်ချင်ဆိုရင်အဓိကကကိုကြီးဒီတရားနဲ့ကွက်တီလောက်ဖြစ်ပြီနော်အဲ့လိုမျိုးယူလဲရတယ်ကွက်တီမယူရင်ဒီအလဲမြင်းအနောက်ကိုတစ်စိမ့်လောက်ပဲတိတိလေးပဲစုပ်ပေးရပြီနော်အနောက်ကိုအရန်ကြီးခလဲကောင်မှာတအားကြီးထက်နေမှာဆိုရင်နော်ဟုတ်ပြီအကွာဒီမှာဒီကောင်ကိုဒီမှာနော်နိုးထိတ်ကလေးကိုလည်းမှတ်ခဲ့လိုက်မယ်အဲဒါအခုဒီမှာနော်အကိုကတော့မြင်ရတယ်နော်ဗီဒီယိုလေးတော့မြင်ရလားမသိဘူးဒီမှာအပေါက်ကလေးနော်ဘာပဲအဲ့ဒီຢာလေးကိုကိုကဖယ်ထုတ်လိုက်တော့မယ်ဟုတ်ပြီအခုချုပ်တဲ့ခါကျလို့ရှိရင်ဒီပေါ်မှာကျတော့သူတို့တွေကလုံကြီးကအသားလေးကိုပြန်ပြီးတော့တုံးရတယ်ပေါ့နော်ပါတိတ်ပဲဖြစ်ဖြစ်အောက်ကတခြားကချင်ပဲဖြစ်ဖြစ်စင်းပဲဖြစ်ဖြစ်ပေါ့နော်ကိုကြိုက်တဲ့အစာလေးကိုတုံးလို့ရတယ်အဲ့တော့အခုကချုပ်ရမယ်ဆိုတာနဲ့ဒီကောင်ကိုကျတော့ပထမအဦးဆုံးခောက်ချောင်းနဲ့သူ့ကိုညှက်မယ်နော်ဒီခလဲကောင်ကနှစ်ခုဖြစ်သွားမယ်အဲ့လိုရှိရင်ဒီကောင်ကလည်းနှစ်ခုညှက်မယ်ဟိုဘက်တစ်ပတ်နော်အဲ့လိုညှက်ပြီးသွားပြီဆိုလို့ရှိရင်ကိုဒီကောင်နဲ့ဒီကောင်နဲ့မတွဲခင်မှာဘာလို့အောင်ဆိုလို့ရှိရင်ဒီအဖက်ကလေးတွေကိုနှစ်ခုယူထားမယ်နော်ဟိုအောက်ကပါတိတ်ဆိုလို့ရှိရင်ပါတိတ်နဲ့ဟိုဘက်တစ်ခုဒီဘက်တစ်ခုနှစ်ခုဒီလိုမျိုးယူပေးထားမယ်နော်ယူပေးထားပြီးတော့မှဘာလို့လဲဆိုလို့ရှိရင်ဒီဘေးပတ်လေပေါ့နော်ဒီဘေးပတ်လေကိုအယောင်တူတဲ့နော်ပိတ်စာလေးနဲ့နော်လုံးခွလေးကုတ်ပေးရမယ်နော်လုံးခွလေးဆိုအရန်ကြီးလုံးကြီးဖြစ်နေကြမလို့နော်ကိုယ်နည်းနည်းလေးပေါ့ဒီတပြားစားတာပေါ့နော်နည်းနည်းအပြားကုတ်လို့ခေါ်တာပေါ့နော်အပြားကုတ်လိုမျိုးလေးနော်ဒီတပြားစားတိတိလေးကွက်ထားခဲ့မယ်နော်သူ့ရဲ့ဒီအင်းကြီးကပါတဲ့ပိတ်စာတိုင်းပဲနော်အပြားကုတ်လေးကွက်ထားမယ်ကုတ်ပြီးဆိုလို့ရှိရင်အဲ့ကွက်ထားတဲ့ဟာကိုအခုကဒီပေါ်မှာပြန်လာပြီးတော့မှထပ်လိုက်မယ်ဒီမှာနော် BP နေရာရှိရထပ်လိုက်မယ်ဒီလိုမျိုးလေးထပ်မယ်ထပ်ပြီးသွားပြီဆိုတော့မှခုနအပြားကွက်ထားတဲ့နေရာနေပြီးတော့မှအခုဒီအပေါ်ကအဖက်ကလေးနဲ့ဒီအောက်ကအိမ်နဲ့ကိုတွဲသွားအောင်လို့ခုနအပြားကွက်ထားတဲ့နေရာလေးရဲ့ဘေးကနေကပ်ပြီးတော့မှအခုတချောင်းချုပ်လာခဲ့မယ်နော်တချောင်းချုပ်လာခဲ့မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာအဖက်ကလေးကမြဲသွားပြီအဲကြတော့မှဒီမှာဒီ level ကိုကွက်စာကွက်မယ်နောက်ပြီးချက်လို့ရှိရင်ဒီဘေးကဟာကြီးနဲ့ဒီလိုမျိုးတွဲလိုက်မယ်နော်ဘေးကကွက်စာကတော့အခုဒီအောက်စီတောက်လျှောက်ယူခြင်းနဲ့ရတယ်တကယ်လို့အဲ့လိုမယူခြင်းဆိုလို့ရှိရင်ဒီလိုမျိုးလာလိုက်ပြီးတော့မှအခုဒီမှာစုံတဲ့အမှတ်ရှိတယ်အဲ့အောက်ကိုနော်နှစ်လက်မလောက်ဆင်းပြီးတော့အဲ့လိုမျိုးယူမယ်ဆိုလို့ရှိရင်ရတယ်နော်အဲ့လိုမျိုးယူဆိုရှင်ရသွားပြီခက်လက်ကောင်မှာကျဲပြီးနှလုံးတက်မယ်ပြီးလို့ရှိရင်ဒီပေါ်ကဒီလိပ်ပြခေါင်းလေးနော်လိပ်ပြခေါင်းလေးကကြတော့ကိုယ်တွေပုံမှန်ဟိုဟာဇင်းကောင်းလေးထိုးတယ်လို့ပဲပေါ့နော်ဇင်းကောင်းလေးထိုးတယ်လို့ပဲအဲ့မှာကိုယ်မှကြည့်ရဲနော်ကိုယ်ကြီးဒီမျိုးနော်ကျဲဒီကြိုးလေးလုပ်လိုက်မယ်နော်ကျဲဒီကြိုးလေးလုပ်ပြီးတော့မှအဲ့မှာကိုလိုချင်သလောက်ဒီထိတ်ကလေးကနေပြီးတော့မှခောက်ပြီးလိုက်နော်ခောက်ပြီးမှချိန်ကြည့်ပေါ့ဒီလောက်ရေတော့ပုံသေးအကူကမပြောချင်ဘူးဘာလို့ဆိုတော့တယောက်နဲ့တက်ကခန္ဓာကိုယ်ချိုးစားခြင်းနဲ့တွေ့ရမှာတော့ကြတယ်နော်အလိတ်ကလေးကတော့ကိုယ်တစ်လက်မှနှစ်လက်မှပေါ့နော်ကိုကြိုက်တဲ့လောက်ဒီမျိုးလေးလဲလိုက်မယ်နော်လိပ်ပြီးတော့မှဒီဘက်မှာထားမယ်ဒီလိုမျိုးလေးဒီဘက်မှာတစ်ခုလို့ရှိရင်ဒီဘက်မှာဒီမျိုးတစ်ခုလာမှာဆိုတော့ဒီလိုမျိုးအရှိတောက်လျှောက်ကိုယ်ကခံမှန်းကြည့်ယူလိုက်ပေါ့နော်ယူပြီးမှဟိုဘက်ထိပ်ဒီဘက်ထိပ်လဲလိုက်မယ်လိပ်ပြီးဆိုတော့မှကလေးကောင်ကနေခောက်ပြီးတော့မှဒီဘက်မှာပြန်တင်ပြီးတော့မှနော်တုပ်ပေးလိုက်မယ်ဆိုလို့ရှိရင်ရပြီနော်အဲ့ဒါဆိုလို့ရှိရင်အားလုံးပဲလိုက်ချုပ်ကြည့်လို့ရတယ်နော်ဒီထဲမှာတခုပြောရစီတာတချို့ကဒီလိုလိပ်ပြပုံစံမျိုးမှာပေါ့နော်အကိုချုပ်ဘူးတဲ့အထည်ဆိုလို့ရှိရင်သူကကြတော့လိပ်ပြပုံမှာဒီလိုအဖက်ကလေးတင်တာမဟုတ်ဘဲနဲ့ပေါ့နော်အကိုတွေပိတ်စတစားကိုယူပြီးတော့မှသူကဆွဲလိမ်ပြီးတော့မှတင်ထားတဲ့လိုမျိုးနီးနဲ့ချုပ်ပေးထားတာမျိုးလည်းရှိရပေါ့နော်ကိုအဲ့ဒါလေးပြပေးမယ်အဲ့ဒါလေးတော့အကိုချုပ်ထားတာရှိတယ်အပတ်တန်လေးလည်းတစ်ချက်ပြလိုက်မယ်နော်ဟုတ်ပြီနော်အခုဒီမှာဒါဆိုလို့ရှိရင်သူကလည်းလိပ်ပြပုံစံလိုမျိုးလေးပဲဒါပေမဲ့သူကကျတော့ခုနကအကိုလိုမျိုးအဖက်လိုက်တင်ထားတာမဟုတ်ဘူးနော်ဒီကောင်လည်းပုံပြအပ်တဲ့အထည်လေးအကိုမူရင်းဒီဇိုင်နာပုံလေးကိုတော့အခုဒီတောင်းမှာနော်ထည့်ပေးထားလိုက်မယ်ဒီကောင်မှဆိုလို့ရှိရင်အကိုကကျတော့ဒီခက်လက်ကောင်အချမ်းကိုနော်ဒီတိုင်းပဲညှက်လိုက်တယ်ညှက်ပြီးတော့မှအကိုကအယုတ်ပေါ်မှာတင်လိုက်တယ်တင်ပြီးတော့မှခုဒီမှာဒီလိပ်ပြလေးရဲ့အရှင်တိုင်းလေးပဲနော်အဲ့ဒါကဘယ်လိုလုပ်အောင်ဆိုအကိုဒီမှာအဖက်ကလေးနော်အဖက်ကလေးကိုဘယ်နှလက်မလောက်ရှိအောင်ဆိုလို့ရှိရင်ကိုကြိုက်တဲ့လောက်ယူလို့ရတယ်နော်၄လက်မလောက်တော့ရှိရပါတော့၄လက်မလောက်ကိုယူပြီးတော့မှဒီခက်လဲကောင်မှာအထုံးလေးလောက်ထားတယ်နော်အထုံးလေးလောက်ထားပြီးတော့မှ
ဒီမှာဒီဥစ္စာနှစ်ခုကိုဒီအထုံးလေးကိုထည့်လိုက်ပြီးတော့မှဟိုဘက်ဒီဘက်ဆွဲကားပြီးတော့မှနော်ခက်လဲကောင်မှာနော်တင်ထားတယ်တင်ပြီးတော့မှဒီဘေးလေးတွေကိုကိုကဒီမှာနော်ဆက်နဲ့တကြောင်မြင်လိုက်တယ်နောက်တစ်ခုအရေးကြီးအယုတ်ရှိဖို့လိုတာပေါ့နော်အယုတ်ရှိရင်တော့ပိုကောင်းတာပေါ့အကျန်းပေါ်မှာချပြီးလုပ်နေရတော့ရတာပေါ့နော်အယုတ်ပေါ်မှာကျတော့ပို့ပြီးတော့ဆက်ကက်ဖြစ်တာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီလိုပုံစံလေးလေးဒိတ်ပြလေးလုပ်လို့ရတယ်နော်ဒါကကျခုနကပတ်တန်မဟုတ်ဘူးဒီခက်လေကောင်ချင်းကိုအယုတ်ပေါ်မှာတင်ပြီးတော့မှအကိုတွေဒီလိုမျိုးလေးလက်မအပြားနှစ်ခုကိုဟိုဘက်ဒီဘက်နော်နှစ်ထပ်ငုံပြီးတော့မှချုပ်တာမယ်အပြားလိုက်ကြီးအဲ့အပြားလေးယူပြီးတော့ဒီခက်လေကောင်မှာအကိုဒီမှာအထုံးဂွင်းလေးလုပ်မယ်နော်ဂွင်းလေးလုပ်ပြီးတော့ဂွင်းလေးတွေကနေထည့်ပြီးတော့မှဒီလိုမျိုးနော်အယုတ်ပေါ်မှာ dripping လုပ်တယ်လို့မျိုးတင်ပြီးတော့မှဒီခက်လေကောင်မှာနော်ထည့်လိုက်တာထည့်ပြီးတော့မှဒီဘေးကနေပြီးမှတစ်ကြောင်ချီကျဲတီးခဲ့မယ်ပြီးပြီဆိုတော့မှအကိုဒီဘေးဘက်နဲ့ပြန်ပြီးမှတွဲချုပ်ထားတာနော်ဒီလိုပုံစံမျိုးလေးလည်းချုပ်လို့ရတယ်နော်အဲ့ဒါတော့ဒါတော့အကွာပြပေးလိုက်တာပေါ့နော်ဒီလိုပုံစံမျိုးလေးတွေချုပ်ချင်တဲ့သူတွေလည်းနော်လေ့လာလို့ရအောင်နော်အားလုံးကျေးဇူးတင်ပါတယ်ဗျ